Hello guys and girls, ladies and gentlemen, my name is Wayne Fogler, came from GoToMedia.com. This is material design that we have set up. This is the icon we have taken, menu icon. We have a draw layout. Material design mah belum lolo mulai tau, cuma dua lila aja mah. Ejo, ini tengah dari ujinya nale thay, di tengah dah nene luai mem, hoi no dua lila mah pungdan ini ayi biang ha dua jam nene kem, dua lila mah cuma recycle view di tau mah. Material design style ni lewa apa dia tu, temaran nene pukar. Ejo, jom lila mah cili di cah, di cuci jang suni jene, dua lila jai mau jana, dua lila, give five no, dua lila jai dua mah. 我们一起来录一下，现在，呀，OK，你的帮咱们别多话，你要说，嗯，对，对，啊，这里，嗯，奥干的问了，他来打多话，你要，多话你要，至少录一下奶奶帮咱，你就知道，别别，没，就我录了这都没有多少嘛，都给俺这都没有弄啥不备他的，OK，那多话你要至少那个嘛 slide enough， 比较重要，你要，你要这些structure，这些多话比较重要，没，帮咱那没有写，这没有啊，比如，啊，别别干的。 第二部分啊，奥干的出来了嘛，抓了一个，这嘛是人家，别嘛是没抓了一个，出来出来了哦，啊，他出牌奥干的出来了嘛，那我们这出牌我不怕碰的这边，人家不碰我边呢，出牌我不怕碰着，overly style呢，不边的嘛，抓了一个，抓了一个那边的没修路拍钱的嘛，啊，地铁车来的边的抓拍吧，修车来的要修木的那个的，那都人家的documentation啊，别中间，龙啊别中那路标路没。 表露了呀，我表达嘛，就我讲给你吃的是个，叫做哪里啊？你那看的，好，给他都下句句话，等下哪路里来钱，不卫生皮的啊。OK，那种这边人家把个抓把啊，里要塞呢，别把塞，人家把嘛都抓里要个overlay塞呢，不管你问哪的，出把不管你欧玩，别把嘛那么欧，就那啥哦，出把的没有戏吧，就那种action把的没有戏吧，还下了红，action把下了红嘛，哎，那话就那啥。 发现你妈的，overlay style，啥部没别的都讲，action把下了红，library都玩嘞，这种都没东西给留出来，没水都，哎，library都有嘛，还有啥都有嘛喏，第5.1，5.0呢，5.1，5.5，5.5发现，5.5发现你没time没水，action把不玩的比较，抓了一个overlay了，不多少，action把下了红都玩嘞，古了都的也没了，这种大家估计啥部别的嘞，啊，Slide enough bar can be painted for permanent display. Permanent offload at the display the organic permanent display. Offload temporary X overlay temporarily. The overlay the Yabaka Pong them you will let this all yard of your hair. Okay, not a general Lama, draw a Leo, but you know, navigation draw, don't know my picture, John, draw a Leo Lama, draw a Leo Tema, content them you have in the Navigation draw mah, mesti uji mesti. Ini mada dekong aku apa area ka? Navigation draw area. Awak kong jorom main kong dah area pelai mah. Tapi dulu ati jah bila mesti. Kalau angkong lir terje, angkong lir itu margin left ku, padin left ku 60 dB tadi ni lebih orang le. Angkong lir sara terje, sara lir dia hupa bebek sungguh aku awi jo 72 dB. Kena sana de density independent bezet tadi ni lebih orang. Nah. Kalau berkontak area alang wah, poma soalnya tu, sahaja dengan poma atau tabla mao 16 dB tham. Okay, okay. 16 dB tham, melu biarai. Di sini awak macam jilu ya, biarai. Nada mah ho, awak biarai. Icon align the align X screen left and right margin 16. Icon ni alang wah, jadi wah. Icon ni ni text ni alang wah. Icon ni wah align left kah 16 dB. Align right file ni 16 dB halu ya, lebih halu ya, biar no. Orang kalau angkut aji wah mereka suhi 16 dB pay ni ya. Alu ber, jauh di sana apa uji metode mana navigation draw aye, hara si ye, hara jadi lo, pung na pung halu ya le, pung na pung na pung. Eh, biar mana ni asyik. Biar di mana labi lo, hara time desi ye, sab time desi ye, sab pih boleh. No, dah alu jauh lalu ilu gua makua metode ni esen biar na, proper boleh. The maximum width of the navigation drawer. Navigation drawer is the navigation drawer. It's the overlay area.
ီဆောက်ခြင်းနဲ့ဆိုရင်သူ့ရဲ့ weight က maximum weight က5 times the standard increment standard increment ၅ဆပို့ပြီးတော့ increase တိုးရမယ် standard increment တော့standard increment ဘလောက်ပေးထားလဲဆို56 dB on mobile ဖုန်းတွေမှာဆိုရင် 56 dB ဖြစ်ပြီးတော့ tablet တွေမှာဆိုရင်တော့ 64 dB ဖြစ်တယ်အဲ့တော့56 dB ဖုန်းတွေရဲ့56 density independent bezel 5ဆဆိုတော့256 dB ဖြစ်ရပါပေါ့တော်ပြီမင်းမလေး260 dB ဖြစ်ရမှာပေါ့အဲ့လိုပဲကျွန်တော် status bar 24 dB ဖြစ်တဲ့ ਨੇ status bar ကိုတစ်ချက်ကြည့်ကြည့် status bar က 24 dB အပေါ်ဆုံးကပြောတာ 24 dB က 1 ကိုကြည့်လိုက် status bar 24 dB အဲ့လိုပဲ2က sub time တွေက 56 dB ဆို sub time တွေကအောက်က sub time တွေကိုပြောတာတကောင်အပေါ်ဆုံးကနေပြီးဆိုတော့56 dB กว่าမယ်လို့ပြောတာနော်အဲ့လိုပဲ space between the content area or 8 dB content နဲ့ content area နဲ့ 8 dB กว่าမယ် space က content area ဆိုတာ action bar တော့မမေ့စီခဏတော့လာaction bar ရဲ့ content area ဒီ inbox to star တို့ icon လို့ထည့်တဲ့ content area ပေါ်အောက်ကို8 dB กว่าမယ်လို့ပြောထားတယ် subtitle and list are 48 dB subtitle ဖြစ်တဲ့ subtitle နဲ့ list တို့က48 dB กว่าမယ်လို့ပြောထားတယ်အခုကိုယ်ပိုင်စိတ်ကြိုက်တွက်ကြည့်ပေါ့ဗျာဒါနည်းနည်းဟိုကျွန်တော်မိတ်ဆွေတို့တွက်ကြည့်လို့ရတယ်ဒီ key line တွေအကြောင်းတစ်ချက်ပြောပြပေးရတယ်เนาะအဲ့တော့ဒီအားလေးလည်းကျွန်တော်လုပ်သွားမယ်ဒီ navigation tool ကိုလုပ်တဲ့အချိန်ကျရင် swipe to refresh ဆိုပြီးတော့အောက်ကိုဆွဲချလိုက် refresh ဖြစ်သွားအောင်ဒီမှာတော့ swipe to refresh ဆိုတာ list view ကို recycler list view ကိုကြီးညွှန်းပြီးတော့ဒီဘယ်ဘက်ကဒီကျွန်တော် action ဟို navigation tool ထဲမှာပါမယ်ဒီ outbound တို့ inbound တို့လို list တွေတော့သူက static ဖြစ်လို့ရတယ် dynamic ဖြစ်လို့မဖြစ်ဘူးဆိုပြီးတော့ပြောထားတာမျိုးရှိတယ်အဲ့တော့ static လုပ်ပေးရမယ်တို့ကswipe to refresh should not be used in the following situation အောက်ကအခြေအနေမှာအသုံးမပြုသင့်ဘူး navigation drawer navigation drawer နဲ့တွဲမသုံးသင့်ဘူး swipe to refresh ကိုနော် navigation drawer မှာ swipe to refresh အပေါ်ဒီအောက်ကိုဆွဲချလိုက်ရင်တော့ refresh အလိုလျောက်လောက်သွားတာ gmail တို့ facebook တို့မှာတွေ့ရနိုင်မယ်ဒါမသုံးသင့်တဲ့ဟာကြွားတာ home screen widget တွေမှာလည်း swipe to refresh ကိုမသုံးသင့်ဘူးအဲ့လိုပဲ google map လိုမျိုး map application မှာလည်းမသုံးသင့်ဘူးpanic content like the mac လိုမျိုး panic content တွေမှာလည်းမတုံးတင်ဘူးလို့ပြောတာ။အဲတော့ကျွန်တော်လက်တွေ့တကယ်လက်တွေ့တွားလို့ရတာမိတ်ဆွေတွေရှင်းလာလိမ့်မယ်။ဒါပေမဲ့ဟိုကျွန်တော်ပြတာအားလုံးကပြည့်စုံသွားမှာအကုန်လုံးစုံသွားတာမဟုတ်ဘူး။ကျွန်တော်အသုံးပြုလို့ရတဲ့အစင်ဒီ application တည်ဆောက်ပြီးပို့ပြီးလုပ်ပြသွားမယ်။မိတ်ဆွေတို့အသေးသေးကိုကိုယ့်ဘက်ကိုဒီမှာလာဖတ်ဆက်ပြီးတော့ deploy ဆက်လုပ်။အဲ့ဒါမှဟိုပို့ကျွန်တော်တင်ပြရတဲ့ပို့တက်မှာပေါ့ဗျာနော်။အဲ့တော့ navigation drawer နဲ့ပတ်သက်ပြီးတော့ material design မှာဒီမှာအခြေအနေတချို့ကိုပြရတာရှိတယ်။ကျွန်တော်တွားကြည့်ကြည့်မယ်သူတို့။အဲ့တော့ဒီမှာတစ်ချက်ကြည့်လိုက်မယ် material design ပုံစံတစ်မျိုးဒါပထမတစ်မျိုးပေါ့ဗျာနော်ပထမတစ်မျိုးက navigation drawer ကဘယ်ဘက်ကနေလာလဲဟုတ်ပြီသူကအောက်ကနေလာတာတွေ့ရလိမ့်မယ် navigation drawer ကဘယ်ဘက်ကလဲလာလို့ရရညာဘက်ကလဲလာလို့ရရကျွန်တော်အရင်ကလေ့လာခထားရတယ်နော် navigation drawer အကြောင်းလေ့လာပြီးသွားပြီသူကအောက်ကနေလာတယ် material အပေါ်ကကြည့်လိုက်မယ်သူအပြာရောထူးပါရဲ့အောက်ကနေဝင်လာတယ်ဟော navigation drawer ကနော်အဲ့တော့နောက်တစ်မျိုးကကြတော့ဘာလဲလဲနောက်တစ်မျိုးကကြတော့ကျွန်တော်တို့ဒီဘက်နည်းနည်းဆွဲလိုက်မယ်အပေါ်နည်းနည်းတင်လိုက်မယ်ပုံမနည်းနည်းကြီးလိုက်မယ်အကြီးလုံသွားရင်လည်းပြန်လျှော့နေရအောင်โอเคနောက်တစ်မျိုးကကြတော့သူက hey two bar ရဲ့အပေါ်မှာ overlay ဆိုပြီးတော့ဖုံးအုပ်ပြီးလာလိုက်မယ်သူကနော်ကြီးလိုက်မယ်ဆိုတော့အပေါ်ကနေ overlay လုပ်ပြီးလာတာဒါကနောက်တစ်မျိုးပေါ့နော်အဲ့တော့နောက်ဆုံးတစ်မျိုးကပို့ပြီးထူဆန်းတယ်နောက်ဆုံးတစ်မျိုးကကြတော့မိတ်ဆွေတို့ချက်ချင်းตัวออกก็တော့ลาတယ်ဒါပေမဲ့ตุลา navigation drawer ป่นลาတာเนี่ยအလိုလျောက်ထူးပါအယောက်မှိန်သွားထူးပါရဲ့transparency ကိုသူကမှိန်သွားအောင်လုပ်လိုက်တယ်เนาะ transparent color ကိုမှိန်သွားအောင်လုပ်လိုက်တယ်ပထမဦးဆုံးတစ်ခုကိုကြည့်လိုက်သူမမှိန်သွားအောင်ဒီတစ်ခုကိုအောက်ကထွက်လာတယ်ဒါပေမဲ့အပေါ်ကတွက်ထူးပါမမှိန်သွားအောင်ဒီနောက်ဆုံးတစ်ခုကကြတော့အောက်ကထွက်လာတယ်အပေါ်ကထူးပါမှိန်သွားတယ်ကျွန်တော်โอเคအဲ့ဒီအချက်တွေလေ့လာရမယ် navigation drawer လေ့လာရတဲ့အခါမှာကျွန်တော်တို့ကframe layout တခုတိဆောက်ရမယ်လို့ပြောတယ်ဒါပေမဲ့ frame layout မှမဟုတ်ကြိုက်တဲ့ layout ကိုကျွန်တော်တိဆောက်ပြီးအသုံးပြုလို့ရတယ်ဒီမှာကတော့ frame layout ထဲမှာ main content ရှိမယ်ပြီးတော့ navigation drawer ရှိမယ်ဆိုပြီးနှစ်မျိုးပြလာတယ်ကျွန်တော်ကကြိုက်တဲ့မျိုးအစားကိုအသုံးပြုလို့ရတယ်ကျွန်တော်လက်တွေ့တုံးတဲ့အခါကြရတယ် okay အဲ့တော့ကျွန်တော်လက်တွေ့စကြမယ်ခဏရက်လိုက်မယ်ကျွန်တော် android studio ပြန်ဖွင့်ဖို့ okay အဲ့တော့ကျွန်တော် android studio ဖွင့်လိုက်ပြီးအဆုံးက firefox နဲ့တွဲဖွင့်လာတယ် firefox ကိုကျွန်တော်ပြန်ပိတ်လိုက်ရတယ်အခုကကျွန်တော် recording software ဖြစ်တဲ့ Camtasia Studio ကိုဖွင့်ထားတယ်။အဲ့ဒီအချိန်မှာတပြိုင်နက်တည်းကျွန်တော်ကဒီ Genie Motion ကိုလည်းတစ်ချက်ဖွင့်ထားတယ်။အဲ့ဒီအချိန်မှာ Firefox ကိုဖွင့်ပြီးတော့ဒီ Android Studio ကိုဖွင့်ကျွန်တော်ကစာဟန်တော့မှာဆိုလို့ Firefox ပိတ်
အဲ့ဒါဆိုတော့အခုမှစာဖွင့်လိုက်တာ okay ကြည့်အဲ့တော့ကျွန်တော်လောလောဆယ်ရှိထားတဲ့အနေအထားကိုပြရမယ်အစားအပြန်မလုပ်ချင်ဘူးကျွန်တော်အရင်သင်္ကန်းစာကနေပြီးတော့ပဲပြန်လုပ်မယ်ဒါကြောင့်လဲဆိုအစားအပြန်လုပ်ရင်ကျွန်တော်ထူးပါးပြန်ထည့်ပြန်ထည့်နေအဲ့ထူးပါးထည့်တာတွေကို7မိနစ်15မိနစ်လောက်ကြာတော့ view သင်္ကန်းစာကအားကြီးရှည်သွားမယ်အဲ့တော့ကျွန်တော်မှဘာရှိလဲဆိုတော့တစ်ချက်ကြည့်မယ် relative layout ရှိတယ်အာ drawable content directory binary cannot be moved do you want to move the cancel ဘာလို့တော့ move ထားလဲမသိဘူးအဲ့တော့relate layout ရှိမယ်သူထဲမှာ text view တစ်ခုရှိမယ် text view က include ဆိုပြီးတော့ my bar ဆိုပြီးတော့ကျွန်တော်ထူးပါးရဲ့အောက်ကိုရောက်နေလိမ့်မယ်ထူးပါးကတော့မိတ်ဆွေတို့ကျွန်တော်အရင်တိဆောက်ခဲ့ထူးပါးအတိုင်းပါပဲဘာမှမဟုတ်ဘူး my app bar ဆိုပြီးတော့ဒီမှာ app bar တစ်ခုရှိမယ်ဒီနှစ်ခုလုံးသုံးပြထားတယ် pop up tin ရော app bar ရဲ့ tin ရောပေါ့နော်အဲ့တော့ဒီမှာတို့အရင်ပုံစံအတိုင်းပဲဘာမှကျွန်တော်အထွေထူးမရှိဘူးဆိုတော့ဒီမှာလာပြီး value မှာတစ်ချက်လာကြည့်လိုက် style မှာ style ကတော့ဒီမှာလာပြီးသူ့ကျွန်တော်တို့က color primary ပြီးတော့ Coupon Style နှစ်ခုလောက်ထားတယ်my own thing နဲ့ my own thing 2ရဲ့နှစ်ခုလောက်ထားတာတွေ့ရလိမ့်မယ် stream မှာလည်းဘာမှမဟုတ်ကျွန်တော်ပုံစံနည်းနည်းကြီးညာထားတယ်စာရတက်မှု sorry စာရတက်မှုလောက်ကြောက်ရိုက် stream မှာကျွန်တော် color တက်မှုတချို့ color တက်မှုက color ထဲမှာပါ color ထဲမှာ color တက်မှုတချို့ကျွန်တော်ကြီးညာထားတယ် stream ထဲမှာတော့ဘာမှမပါဘူးဒါပေမဲ့တက်မှုအတစ်နှစ်ခုပါလာတယ် draw open နဲ့ draw close ဆိုပြီးတော့ draw open draw close ကျွန်တော်တိုင်းဖြစ်အောင်ဖြည့်လိုက်ပါဒါတွေမိတ်ဆွေတို့တီးပြီးသားဖြစ်တော့ကျွန်တော်ဒါပြောပြရမလို့ဒီ draw open နဲ့ draw close ကိုလက်တွေ့မတုံးရသေးဘူးသုံးတဲ့ခါကျရင်ကျွန်တော်တစ်ချက်ပြောပေးမယ်ဒါပါပဲ main နဲ့မှာတော့ကျွန်တော်ဘာမှမဟုတ်ဘူးထူးပါကို initialize လုပ်ထားတယ်ထူးပါကို declare အပေါ်မှာလုပ်တယ်အောက်မှာ initialize လုပ်တယ်ပြီးတော့ကျတော့ set supported action ဘာကို true ပါလို့ကျွန်တော်တို့ကကြောင်းထားလိုက်တယ် okay good တို့တို့တမီးโอเคคือเอ่อจองซะပြီးတော့ဘာလုပ်မှာလဲ navigation drawer drawer ထည့်တော့မှာ navigation drawer ထည့်တော့မှာဆိုကျွန်တော်က drawer လေးယောက်ကိုအရင်ထည့်ရမယ်အဲ့တော့ကျွန်တော်ပုံစံပြောချင်တာကကျွန်တော်တို့ကအခု navigation drawer ထည့်ရင်ဒါရိုက်ကုတ်တွေအားလုံးဟဲ့ဒီကျွန်တော်ရဲ့ application ထဲမှာပဲလာရေးချအော်ဟဲ့ဒီ xml file ထဲမှာပဲလာရေးချလိုက်လို့ရတယ်အခု main xml file ထဲမှာပြောချင်တာကတပိုင်းကကြတော့ကျွန်တော်တို့ရဲ့ main content အတွက်တပိုင်းကကြတော့ဟဲ့ဒီ navigation drawer ဒီဘက်ကနေ slide ဆွဲရင်ပေါ်လာမယ် navigation drawer အတွက်ဆိုပြီးတော့အော်တိဆောက်လို့ရတယ်ဒါပေမဲ့ပြဿနာတစ်ခုရှိနေနော်ကျွန်တော်တို့ကတော်တော်ရှုပ်မှာဒီ navigation drawer ထဲမှာလည်းကျွန်တော်တို့က recycler view ကိုလည်းသုံးပြအောင်ပါအဲ့တော့ကျတော့တအားမရှုပ်အောင်လို့ကျွန်တော်ဒီ navigation drawer နဲ့ပတ်သက်တဲ့များလုပ်ငန်းစဉ်တွေအားလုံးကို fragment တစ်ခုထဲမှာလုပ်မယ်။ဒါပြောချင်တာကဘာလဲကျွန်တော်တို့ heading main content ထဲမှာဒီအောက်ခံဒီလို heading main content ထဲမှာကျွန်တော်တို့ကအဓိက main content တစ်ခုပဲထားလိုက်မယ်။အဲ့ဒီကဒီဘက်မှာလာပြီးတော့ထည့်ရမယ် navigation drawer ကိုကျတော့ fragment တစ်ခုအနေနဲ့တည်ဆောက်မယ်။ဒီတော့ကျွန်တော်တို့က fragment အခုတိဆောက်ဖို့လုပ်ရဲအဲ့တော့မလုပ်မလဲဒီလိုသွားမယ်သွားပြီးတော့ main ထဲမှာ right click ထောက် new new ဆိုပြီးတော့ကျွန်တော် fragment black fragment အခုတိဆောက်လိုက် fragment activity တိဆောက်လို့လည်းရတယ်ဒါပေမဲ့လောလောဆယ်ကျွန်တော်မတိဆောက်သေးဘူးကျွန်တော်မ activity ရှိပြရမလို့အဲ fragment ကိုကျွန်တော်ကဘာ fragment လို့ပြောမလဲဆိုတော့drawer ရ drawer alpha gmn fragment drawer fragment လို့ပြောမယ် include fragment factory method နဲ့ include interface callback ကိုဖြုတ်ထားလိုက်မယ်ပြီးရင် finish တစ်ချက်နဲ့ခဏဆောင်ရင် drawer fragment ဆိုတော့ java file ရင် xml file နှစ်ခုတိဆောက်ပေးလိုက်မယ်အခုရပြီကျွန်တော် drawer fragment.java ရင်အဲ့မှာလာပြီးတော့ resource မှာတစ်ချက်ကြည့်မယ်ဆိုရင် layout ထဲမှာ drawer fragment drawer ဆိုတော့ xml file တစ်ခုရဲ့နှစ်ခုတိဆောက်ပေးလိမ့်မယ်ဒီ fragment drawer ကိုကျွန်တော်ကတိတ်ဆိတ်မဝင်သားဘူးဒါပေမဲ့သူ့ကိုတော့နည်းနည်းအလုပ်လုပ်ခဲ့မယ်ဘာလုပ်ခဲ့မလဲဆိုတော့ relative relative layout relative layout ပြောင်းခဲ့မယ်နောက်တစ်ချက်ကကျွန်တော် background color ထားခဲ့မယ် android ရဲ့ bac back ကြီးအောင်နဲ့ background ကိုကြိုက်တဲ့အကြောင်းထားကျွန်တော်ကတော့4300 4300 3300 3300ဆိုပြီးဒီ new drawer ထားလိုက်မယ်ပြီးတော့စလုံးတွေရဲ့အကြောင်းတော့ကျွန်တော်က text color ကိုtask color ကိုအဖြူအောင်လို့ခဏပြောင်းထားလိုက်မယ်။ဒါမှစလုံးတွေရမြင်တာအောင်လို့ good မြင်တာတဲ့အကြောင်းကျွန်တော်ထားလိုက်တဲ့သဘောပါပဲ။ခဏကြာမှကျွန်တော်အကြောင်းပြောင်းသိရင်ပြောင်းမယ်။ရပြီကျွန်တော်ကဒီ related layout တစ်ခုရပြီ။သူက fragment နဲ့မှာပါတယ်။သူကျွန်တော် fragment ကိုတစ်ချက်ကြည့်လိုက်ရင် combine ပြန်လုပ်နေတော့မှ video က combine လုပ်တော့မလို့ဒီ fragment ကိုကျွန်တော်အလုံးမဖြစ်သေးတာခဏဆောင်ရင်အလုံးဖြစ်လာလိမ့်မယ်။ခဏဆောင်ပြီးပါ video combine လုပ်နေတယ်လို့ရပြီ combine လုပ်လို့ပြီးသွားပြီ fragment ကျွန်တော်အမှားမရှိရဘူးဆုံးသွားတဲ့မိတ်ဆွေတို့အမှားပြနေလိမ့်မယ် fragment ကပုံမှန်ထက်နည်းနည်းလေးပို့ပြီးတော့မထူးခြားပါဘူးပုံမှန်မှာပဲဒါပေမဲ့အပေါ်မှာ constructor တစ်ခုပါလာတစ်ခုပဲ draw fragment ဆိုတဲ့ constructor တစ်ခုပါလာမယ်ဒီ constructor ကတော့ကျွန်တော်လွင်သုံးမယ်လောလောဆယ်တော့မသုံးသေးဘူး okay ပြီးတော့ on create view on create view မနားမလဲသေးရင် list view ရဲ့အကြောင်းကိုတစ်ချက်ပြန်သွားကြည့်အားလွယ်လွယ်လေးပဲကျွန်တော်အားလုံးလုပ်ခဲ့တဲ့ time style က
ပြီးတော့အဲ့နောက်တစ်ခုကိုကျွန်တော်တို့က sorry fragment ကိုတိစောက်ပြီးရဲဆိုအဲ့ fragment ကိုကျွန်တော်တို့ကဒီ main ထဲမှာ draw အနေနဲ့ထည့်ရမယ်အဲ့တော့ main ထဲမှာ draw အနေနဲ့ထည့်မယ်ဆိုနံပါတ်2ချက်ရှိရပြကျွန်တော်တို့က main ထဲမှာ draw အနေနဲ့ထည့်မယ်ဆိုရင်ကျွန်တော်ဆုံးကပြောလို့ထူပါရဲ့အောက်မှာပုံမဲ့ draw လားထူပါကို overlay လုပ်မဲ့ draw လားပေါ့ဒါဆိုကျွန်တော် overlay လုပ်မဲ့ style ကိုတိစောက်ရမယ်နောက်ကျမှအောက်ကပုံမဲ့ style ကိုတိစောက်မယ်အဲ့တော့ထူပါတိစောက်တော့မယ်ဆိုကျွန်တော်တို့လိလာပြီးွားပြီ android.suppo.v4.widget.draw လေးရအောင်ဆိုပြီးတော့ကျွန်တော်ခေါ်လိုက်မယ်အဲဒါအောင်မိတ်ဆွေတို့မသိသေးဘူးဆိုရင်ကျွန်တော်ရဲ့ draw navigation drawer တင်ကန်းစာရှိတယ်ဟိုမှာဒီ android sorry ဒီ material design အတွက်တော့မဟုတ်ဘူးရှိရ version တွေအတွက်တိစောက်ထားတာရှိတယ်သွားလိလာလိုက်ပါအဲတော့ android support v4 widget drawer လေးရအောင်ထည့်ပြီးနောက်ပိုင်းမှာကျွန်တော်တို့ဘာထည့်ပေးရမလဲမဖြစ်မနေသူ့ရဲ့layout width ကိုကျွန်တော်က match background ဆိုပြီးထည့်ပေးလိုက်အဲ့လိုပဲ height ကိုကြတော့လည်းကျွန်တော်တို့ကmatch background လို့ဝယ်တဲ့ချက်ထည့်ပေးထားလိုက်ဒါ width ကို height ကို match background ဒါပေမဲ့ပြဿနာတစ်ခုရှိတယ်လောဆက်အခြေအနေမှာကျွန်တော်တို့က android support v4 widget drawer layout ကသူက root element ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်အဲ့ root element မှာပါရမယ် namespace xml တွေကိုလာထည့်ပေးလိုက် namespace xml ကိုထည့်ပြီးတော့ဒီပုံစံမှာကျွန်တော်တို့က xml ပြဿနာနှစ်ခုထည့်နေလို့ပြဿနာတန်နေစေချလိုက်ဒါဆိုအားလုံး okay ပါအဲ့တော့ root element ဖြစ်တဲ့ကျွန်တော်တို့ hey draw layout ထဲမှာ temp child element နှစ်ခုပါမယ်ပထမတစ်ခုက hey related layout ဒုတိယတစ်ခုကကျွန်တော်တို့အခုတိစောက်လိုက်တဲ့ draw fragment draw fragment အဲ့တော့ draw fragment ကိုကျွန်တော်တို့လာထည့်ပေးမယ်ဆိုရင်ဒီမှာ fragment element တစ်ခုထည့်ပေး width ကတော့ကျွန်တော်တို့က to width ကကျွန်တော် match background ထားလို့မရဘူးကျွန်တော်အစောကပြခဲ့ပြီးပြီ width ကပါရဲ့လေသူက increase on ဘလောက်ရာခိုင်နှုန်းလဲမသိဘူးကျွန်တော်မေးသွားတယ်56လားမသိဘူး56ရာခိုင်နှုန်းတိုးသွားမယ်56ငါးသာတိုးမယ်ဘလောက်ရဲ့လဲပုံမှန်ရွယ်စားထက်ငါးသာတိုးမယ်ဆိုတော့ increase state ရဲ့ငါးသာတိုးမယ်ဆိုတော့ increase state က56 dp နဲ့ increase လုပ်သွားမှာဆိုတော့ငါးနဲ့မြောက်ရင်280 dp ပေါ့လောဆယ်ကျွန်တော်က280 dp လို့ထားလိုက်မယ်နော်ပြီးရင်ကျွန်တော် enter ခေါက်ပြီးဈေးလာမယ်ဒီမှာဗာပြည့်နဲ့တက်နေတာလဲကျွန်တော် fragment ရဲ့ android layout width တော့ရပြီ height ကိုကျွန်တော်မထည့်သေးလို့အဲ့တော့ height ကိုကျွန်တော်တွားထည့်ပေးမယ် height ကတော့ match ပေးနိုင်မယ်ပေါ့အမြင်ကဒါပေမဲ့ဒီမှာကျွန်တော်ပြည့်နဲ့တက်နေတော့မယ်သူက layout width ရဲ့ height ရဲ့ထည့်ပြီးတော့အပိတ်မထည့်သေးလို့အပိတ်ထည့်ပေးလိုက်အပိတ်ထည့်ပြီးရင်ကျွန်တော် set closing နဲ့ပဲပေးလိုက်မယ်ပြီးရင်ဒီမှာလာပြီးတော့သူ့ရဲ့ layout ကို app layout ဆိုပြီးတော့ app layout ဆိုပြီးတော့ app layout လို့ထည့်လို့ရတယ် true လို့လည်းထည့်လို့ရတယ်ခဏကြာရင် app layout ဆိုပြီးတော့ app layout layout ထည့်ရမှာကျွန်တော်တို့ရဲ့ fragment ဖြစ်တဲ့ fragment drawer ကိုထည့်ပေးလိုက်မယ်အဲ့တော့ဒီ app app ဆိုတာ namespace တကူပြင်ညာပေးရမယ် order enter နှိပ်ပြီးပြင်ညာပေးလိုက်ဒါဆိုရင်ဒီမှာ main ဆိုကြည့်ရင် xml app ဆိုပြီးတော့ http://schema.android.com/apk-wrapped-auto ဆိုပြီးတော့ okay တော့အဲ့တော့ရလာပြီရလိုက်မယ်တော့ပြဿနာရှိနေတော့ညာဘက်မှာ rendering problem ရှိနေတော့မယ်အဲ့တော့ပထမတစ်ခုရွေးလိုက်တစ်ချက်နှိပ်လိုက် fragment ကိုပြီးကျော်ရွေးရမယ် fragment ပါရလေ fragment ရွေးချေခိုင်းတာဟုတ်တော့ dialog fragment မဟုတ်ဘူးပါရလေ draw fragment ကိုကျွန်တော်တို့ရွေးချေလိုက်ကျွန်တော်တို့ fragment နာမည် draw fragment လေးနော်အဲ့ဒါတော့ဟုတ်သွားပြီအမရှိနေသေးပဲအောက်တစ်ချက်ဆွဲချအဲ့မှာ fragment ရဲ့ကျွန်တော် base class ကလည်းဆိုတော့တစ်ချက်ပြင်ညာပေးရမှာအဲ့တော့ wifi ad star material design review. ဆိုပြီးတော့ကျွန်တော်တို့ဒီမှာတစ်ချက်ကျင် draw fragment ကိုအကောင် sorry cancel ပြီးတော့တို့တစ်ချက်နှိပ်ပြီးတော့ရွေးပေးထားလိုက်ဒါဆိုအားလုံး okay ွားကြီးကျွန်တော်တို့ကကျွန်တော်တို့တတ်မှတ်ထားတဲ့အတိုင်းပဲ draw layout ထဲမှာ content နှစ်ခုပါလာပြီပထမ content ကတော့ main content ဖြစ်တဲ့ related layout ဒုတိယကတော့ကျွန်တော်တို့ရဲ့ fragment အဲ့ဒါမဲ့ပြဿနာတစ်ခုရှိနေတယ်ဒီ draw layout ရဲ့ fragment ကကျွန်တော်တို့ဘယ်ကနေစထွက်မှာလဲ gravity ကိုတစ်ချက်ချိန်ပေးမယ်ဒီမှာတော့ကျွန်တော်တို့ android ရဲ့ layout gravity လို့ကျွန်တော်တို့ gravity နဲ့သုံးတယ်GI VNDY gravity x square 2ဆိုပြီးတော့ SCR distance အစအနေစထွက်မယ်လို့ပြောလိုက်ဒီလိုလေးပြောလိုက်တာနဲ့ကိုမိတ်ဆွေတို့တစ်ချက်တတိထားမိရမှာညာဘက်မှာကျွန်တော်တို့ပြောင်းလာပြီ GI step မှာပြောင်းလာအဲ့ဒါမလားပြောချင်တာဟဲ့ကျွန်တော် navigation drawer ကအရှိအနေထွက်လာပြီပြီးတော့နောက်တစ်ချက်မိတ်ဆွေတို့တတိထားမိလားသူက2 bar ကို overlay လုပ်မဲ့ style နဲ့လာတာ2 bar အောက်ကနေလာတာမဟုတ်ဘူးเนาะ okay ဒါတော့တဘောပေါ့ဘူးဆိုကျွန်တော်ကဟဲ့ဒီမှာလာပြီးတော့မိတ်ဆွေတို့နှိပ်ကြည့်ခြင်းနှိပ်ကြည့်လိုက်ကျွန်တော်ဒီက main content ကိုနှိပ်ရင် related layer ကိုအလိုလိုရင်းညွှန်းသွားလိုက်မယ်နောက်ခွင့်တော့ကျွန်တော်ဘယ်ဘက်ကfragment နဲ့ကျွန်တော်တို့ရဲ့ hey fragment မှာ cursor လိုနေရောက်သွားလိမ့်မယ်နော် okay ဒီတစ်ချက်ကိုတဘောပေါက်ပြီဆိုရင်ကျွန်တော်က draw layout တိစောက်ပြီးသွားတယ်အဲ့တော့ save all တစ်ချက်လုပ်ပြီးတော့ကျွန်တော် bin and run လုပ်ကြည့်မယ် draw layout တိစောက်ပြီးပြီဆိုသူကဘယ်လိုတုံ့ပြန်ထားလဲလို့ပေါ့နော်ခဏလေးအေးကျွန်တော်ရက်လိုက်မယ် compile လုပ်နေတော့မဟုတ်လို့ okay အဲ့တော့ကျွန်တော်က generate motion တစ်ချက် run မယ်လို့ပြောလိုက် generate motion နဲ့ run မယ်ဆိုရင်ဒီမှာ generate motion စ run နေလိမ့်မယ်
good အဲ့တော့ကျွန်တော်ဒီမှာ navigation drawer ကိုတစ်ချက်ဆွဲချမယ်ဘယ်ဘက်ကနေပြီးတော့ပြပြချင်းဆွဲလာလိုက်မယ်မိတ်ဆွေတို့ကြည့်လိုက် navigation drawer ပေါ်လာပြီဟုတ်ပြီနော်ပြန်ဆွဲပြမယ် navigation drawer ကို there we go navigation drawer တော့ကျွန်တော်တို့ရလာပြီကျွန်တော် fragment တစ်ခုနဲ့တီဆောက်ထားတာအဲ့ဒါကိုကျွန်တော်ကလက်တွေ့တွားပြီးအလုပ်လုပ်ရအောင်မယ် hello blank fragment good အဲ့တော့ဒီဘက်မှာကျွန်တော်တို့ပေါ်လာကြည့်လိုက်အဲ့ဒီဘက်မှာတော့ပေါ်မှာမဟုတ်ဘူးဘာကြောင့်လဲ second activity မှာမထည့်ထားလို့လေနော်ကျွန်တော် main activity မှာပဲလာပြီးတော့ come on navigation drawer ကိုထည့်ထားခြင်းဖြစ်လို့ပါဒီကဆွဲရခက်တယ်ရောအယူကောင်းရပြီအဲ့တော့ဒီတင်ကန်းတာတော့ပဲနောက်တင်ကန်းတာမှာကျွန်တော်တို့က navigation drawer နဲ့ပတ်သက်တဲ့လုပ်ငန်းတွေတချို့ဆက်ပြီးတော့လုပ်သွားမယ်ကျေးဇူးများတင်ပါတယ် wifi cooler ပါ godominia.com ပါ